မင်းရာပါပရိသတ်ကြီးတို့ဒီကနေ့မှာတော့1962ခုနှစ်ကထွက်ရှိထားခဲ့တဲ့စက္ကလစ်ကိုတင်ဆက်ပေးသွားလိုပါရီစက္ကလစ်ကတော့တုံမီဝီလီဆိုတဲ့အထက်တန်းကျောင်းဆယ်ကျော်သက်တယောက်ကိုပြပီစတင်ခဲ့ပါတယ်သူကအကျောင်းတက္ကူကျောင်းဘဝအသက်တခုစတင်ဖို့သူ့ရဲ့အဖေနဲ့အတူတခြားမျိုးကိုပြောင်းရွှေ့နေထိုင်ရပါတယ်ဒါပေမဲ့သူရဲ့အိမ်အစ်စ်ကလူဆိုးကိုင်းတွေလွတ်လွတ်လပ်လပ်တောင်းလာနိုင်တဲ့စိရဲသားရက်ကွက်တစ်ခုထဲမှာဖြစ်ပါတယ် တုံမီကသူ့ရဲ့အချောင်းအစ်တစ်ကိုသွားတဲ့အချိန်မှာအနီအနက်ဆဲကျော်တဲ့အုပ်စုတစုဟာသူ့ကိုနောက်ဆက်ပါလိပို့ပြီးတော့ကံမကောင်းတာကတော့အလမ်းမှာသူ့ကိုအနိုင်ကျင့်ခဲ့တဲ့အုပ်စုအထက်ကလူတောင်းယောက်ဟာသူ့နဲ့အတန်းသူနေတာကိုတွေ့နေရပါလိ ပြောင်းရွှေ့လာခဲ့တဲ့ចောင်းသားទាំង2ယောက်နဲ့តូមီဟာဆိုးသွမ်းတဲ့ចောင်းသားတွေနဲ့ပြ ਤ ណាមဖြစ်ရှင်ခဲ့ပါဘူး။ဒါကြောင့်အဲ့ဒီចောင်းသား3ယောက်ကထိုင်ခုံပြောင်းထိုင်ဖို့3ချိန်တဲ့တိုင်းပြောတာကိုទូနာခံခဲ့ပါတယ်ဆတ်ထုတ်ထအချိန်ထိုင်ခုံပြောင်းခိုင်းတဲ့အခါမှာတော့သူကတီးမခန့်နိုင်တော့ဘဲနဲ့ရွှေ့ဖို့ပြောနေလဲမရွှေ့ဘဲနဲ့သူ့နေရာမှာသူဆက်နေခဲ့ပြီးသူတို့ကိုဆိတ်ទူအောင်လှုပ်လိုက်ပါတယ်။កံကောင်းပြီးတော့សៀមမကសាទីនခန့်အထက်ကိုဝင်လာခဲ့ကရံဖြစ်နေပုံရတာကိုနှောက်ရှက်လိုက်ပြီးတော့ចောင်းသားတွေကိုထိုင်ခုံမှာနေရယူဖို့ပြောပါတယ်។ အားလက်ရှိမှာမဆက်ပြီးတော့ရှင်းမယ်လို့တုံမိကိုတော့ကချိန်ချလိုက်ပါပြီ။အတိအချာပါပဲ။အားလက်ချိန်မှာဆိုတော့တုံမိစီကိုအနိုင်ကျင့်တဲ့လူတွေကတရက်တငယ်ချင်းတွေကိုပါခေါ်ပြီးတော့ရောက်လာကြပါလိမ့်။ဒါပေမဲ့တခြားကိုင်းတစ်ခုကအုတ်စုတစ်ခုဟာရောက်လာခဲ့ပြီးတော့နောက်ဆက်လိုက်တဲ့အတွက်သူကတော့လွတ်တော့ပြန်ပါလိမ့်။ကိုင်းတွေကြမှာပြိုင်ဆိုင်မှုတွေကဒီချောင်းမှာရှိနေခဲ့ပြီးတော့ဒီနေ့လိုပဲကိုင်းခေါဆောင်အယောက်ကတခြားကြောင်သားတွေရဲ့အရှိမှအရှိရှင်းရန်ဖြစ်လိရှိကြပါလိမ့်။တယောက်ကတော့တိုက်ပွဲမှာခြုံထက်တဲ့လက်နက်တွေကိုတုံးဖို့တုံဆုံမနေကြပါဘူး။ ဒါပေမဲ့ပြန်ပွဲကိုဆရာဝေကတိတော့တဲ့အခါမှာတော့ပြန်ပွဲကအနိုင်ရတဲ့သူမှရှိပဲနဲ့စောစီအဆုံးသတ်ခဲ့ရပါလိမ့်။တောင်းကကြံပရတနာပြီးဟာသူ့အတွက်မလုံလောက်သေးပဲနဲ့အိမ်ပြန်ရောက်တဲ့အခါမှာလဲအကျွေးတောင်းတဲ့လူတွေနဲ့တွေ့ရပါလိမ့်။တကယ်တော့သူနဲ့တွေ့ရအဖေက သူအမေဆုံးပါသွားပြီးကနောက်မှဆင်းတော့လောင်းကစားအကျွေးတွေအများကြီးတင်နေခဲ့တာကြောင့်အင်းအစ်စ်ကိုပြောင်းရွှေ့ခရရတာပဲဖြစ်ပါりအခုဆွင်လဲသူ့အဖေရဒုက္ခကြောင့်တူမီဟာအင်းကိုတနတ်နဲ့လာတဲ့အကျွေးတောင်းသူညောင်းတဲ့ရင်ဆိုင်ခဲ့ရပါりဒါပေမဲ့ကံကောင်းတာကတော့သူတို့ဟာသူ့ကိုဘာမှထိခိုက်အောင်မလုပ်ခဲ့ကြပါဘူးနပတ်အတွင်းမှာကြံနေတဲ့အကျွေးအကုံပြန်ပြေးဖို့သူ့ရဲ့အဖေကိုပြောလိုက်ရန်ချိန်ချောက်ခဲ့ပါりအဲ့ဒီညကသူ့အဖေပြောင်းရွက်တဲ့အခါမှာတော့တူမီကိုနိုးပါり သူရဲ့အဖေဟာသူ့အချောင်းအစ်မပဒမစုံနေ့အခြေအနေကိုမေးလိုက်တဲ့အခါမှာတော့တုံမီကလိန်ပီအရာအလုံးအဆင်ပြေပါတယ်လို့ပြောပါတယ်။ဒါပေမဲ့သူ့ရဲ့အဖေဟာတုံမီတကုတ်ကုတ်ကိုဖုံးကွယ်ထားတယ်လို့ခန့်စာမိတာကြောင့်အတင်းပြောခိုင်းလိုက်တဲ့အခါမှာတော့နေခင်းတော့ကအင်ကိုအကျွေးတောင်းတဲ့လူနေအောင်လာသွားတဲ့အကြောင်းကိုသူ့ရဲ့အဖေအားပြောပြပါတယ်။သူ့အဖေကဝမ်းနေတောက်ခဲ့ပြီး သူရဲ့ဘွားကိုပြက်စီးစီခဲ့တဲ့သူ့ရဲ့အမားကိုတိပြီးတော့ဒါပေအလုံးကိုသူပြန်ပြီးတော့အစင်ပြောင်းလုပ်ပေးပါမယ်လို့သူမိကိုကတိပေးခဲ့ပါရီ။သူကအခုလာစားကောင်းတဲ့တခြားမျိုးကအလုံးသက်တစ်ခုကိုရှာတွေ့ခဲ့ပြီးတော့သူ့ရဲ့အကြွေးတွေကိုဆပ်နိုင်ပြီးတော့သူတို့ကငွေရေးကြေးပြေပေါကောင်းလာတော့မယ်လို့ပြောပါရီ။တဲ့ဖက်မှဆိုတော့သူမိဟာအွယ်ရောက်နေပြီဖြစ်လို့တယောက်ထဲခဏနေရမှာကိုစိတ်ထဲမှာထားခဲ့ပါဘူး။ဖခင်ရဲ့ဝန်ထုပ်ဝန်ပိုးကိုပေါ့ပါးစေဖို့သူကအတန်းဖော်ရဲ့မိဘတွေပိုင်ဆိုင်တဲ့ဒေတာအတွင်ထမင်းဆိုင်မှာတော့ပကန်စီတဲ့လူအဖြစ်လုံးဖို့ဆုံးဖြတ်ခဲ့ပါရီ။ ဒါပေမဲ့တင်ရမှာဆိုတော့သူចောင်းကလူဆွေးဟာသမင်းဆိုင်ကိုယောက်လာကြပြီးတော့တုံမီအလောလောနေတာကိုတွေ့တော့ခဲ့တဲ့အခါမှာမပီးတတဲ့ဇယင်းကိုဆက်ရှင်းပေါ်လောက်ကြပါတယ်တုံမီကအစဘိုင်းမှာတော့သူရဲ့ဒေါ်လာတွေကိုတီးခတ်နိုင်ဖို့ကြိုးစားပြင်မဲ့ သူဟာသူ့ကိုတွန်ချလိုက်ပြီးမိုက်မဲတဲ့အမှုရာနဲ့ရီမောလောင်ပြောင်ပြီးကနောက်မခန့်နိုင်တော့ဘဲနဲ့ချက်ချင်းထားပြီးတော့သူတို့နှစ်ယောက်ကိုထိုးကြိတ်ခဲ့ပါလိမ့်။ဒါပေမဲ့တတိယမြောက်တယောက်ကိုထိုးကန်ပြီးမှပဲမတိတဲ့အဖိုးကြီးတယောက်ကရုတ်တရက်လာပြီးတော့ကြားဝင်ခဲ့ပါလိမ့်။အဖိုးအိုကတော့ကျက်ဆိုရပြည်တွင်လက်ဝဲမြင့်တင်သူတယောက်ဖြစ်ပါလိမ့်။သူဟာတွန်မီရဲ့တိုက်ခိုက်နီးကိုတဘောကြပြီးတော့တရားမွင့်မြောက်လက်ဝဲပွဲတွေမှာတိုက်ခိုက်ဖို့အခွင့်အရေးပေးမယ်လို့ပြောပါလိမ့်။သူကတွန်မီကိုဒေါ်လာ600ပေးမယ်လို့ပြောတဲ့အခါမှာတော့ သူမီကလည်းချက်ချင်းပဲငင်းခဲ့ပါလေသူကဒေါ်လာ1250လိုချင်다라고ပြောပါလေဂျက်ကမှဘေးနားရင်ရှော့ပေးလို့ရမယ်သူကိုရှားလို့ပြောလိုက်ပါလေခက်ခဲတဲ့ညနိုင်မှုအပြီးမှာနောက်ဆုံးမှဆင်တော့ဂျက်ကလည်းသူ့ရဲ့တောင်းဆိုချက်ကိုတဘောတူခဲ့ပါလေသမင်းဆိုင်ပိုင်ရှင်ကတမီဒေါ်ရအရှိမှပဲလက်ဆွဲနှုတ်ဆက်လိုက်ကြပါလေ နောက်တစ်နေ့မှစတော့တိုမီကတရားမဝင်တိုက်ခိုက်နေရကိုတော့ခဲ့ပြီးတော့ကြက်ပါသူ့ကိုလေးကျင့်ပြီးခဲ့ပြီးလွှားချက်တွေကို queue site ပေးမဲ့노아ဆိုသူလူမိုက်နဲ့မိတ်ဆက်ပေးခဲ့ပါတယ်노아ရဲ့ပရမဆုံအကြံပေးချက်တစ်ခုကသူကစားမဲ့ပွဲဟာစစ်ပွဲလို့ဖြစ်နေလိုက်မယ်။တွင်အထဲမှာတရားမ न्या တာပုကို ဘတူကမှက ்ய ုမှာ site တာကြောင်ဂွင်းထဲမှာတရားများတာမှုကိုက ்ய ု site ဖို့မလိုအပ်ဘူးလို့ပြောပါရီအဲ့ဒီအပြင်တွန်မီကညက်ပတ်တဲ့ကစားနည်းနဲ့ကစားတတ်တဲ့ Blackdap နဲ့တွေ့ရမှာဖြစ်ပါရီမမျော်လင့်မနဲ့သူ့ရဲ့အတန်းဖော် Romano နဲ့တွေ့ခဲ့ပြီးတော့တွန်မီကပဒ္ဓမဆောင်တိုက်ပွဲဟာ Blackdap နဲ့တိုက်ခိုက်ရမှာကိုကြားသွားတဲ့အခါမှာတော့အံ့အားသင့်သွားခဲ့ပါရီအဲ့ဒီနောက်သူ့ရဲ့ပြိုင်ဖက်ကိုတိုက်တဲ့အခါမှာညာလက်ကိုသတိထားဖို့တွန်မီကအကြံပေးခဲ့ပါရီအဲ့ဒါနဲ့ Romano ရဲ့အကြံဉာဏ်ကိုလိုက်နာခဲ့ပြီးဂွင်းသေးကိုဝင်တွားခဲ့ပါရီ ရှိတဲ့လူရဲ့အားလုံးကလည်း Black Death Pep ကိုလောင်းကြီးထထကြပြီးတော့အားလုံးကတူကွင်းအထဲကိုဝင်လာတဲ့အခါမှာပျော်ရွှင်နေကြပါလေ။ Noah ပြောခဲ့တဲ့ဇာတ်အတိုင်းပဲ Black Death က Tommy ကိုတံတောင်းထဲတိုက်ပြီးတော့ဘွဲဆာကလေးကညစ်ပတ်စွာကစားခဲ့ပြီးတွေးတွေထွက်လာစေခဲ့ပါလေ။နောက်တော့အဲ့ဒီမှာတင်မရက်သေးဘဲတူက Tommy ရပေါင်ချန်နေရာကိုအားအပြင်းနဲ့ကံပါလေ။ Black Death ကညစ်ပတ်တဲ့တိုက်ခိုက်နည်းနဲ့ကစားပြမိလေ။ Dialogue ကတော့လိမ့်လိူရှူတာခဲ့ပါလေ။နောက်ဆုံးတော့ဒီလက်ဝဲကွင်းဟာဒါတွေအားလုံးကိုခွင့်ပြုထားတဲ့ဆိုသတိလဲရပါလေ။တိုက်ပွဲခဏကြာပြီးနောက်မှဆင်တော့ Black Death ကမောပန်းလာခဲ့ပြီး တုံမီကသူ့ကိုယ်လဲကျသွားစေတဲ့တိုက်ခိုက်မှုရဲ့နဲ့ဒွန်လန်နိုင်ခဲ့ပါလေ။နောက်ဆိုမှတော့တုံမီကသူ့ရဲ့ပထမဆုံးတိုက်ပွဲကိုအနိုင်ရရှိသွားခဲ့ပြီးကြီးတဲ့လိုရီလမ်းကစားသမားဝင်ရဲ့ယဉ်ညီမျိုးနံတဲ့လိုရီကသူ့ကိုအမြင်လက်ရတာပဲကိုမယုံနိုင်ခဲ့ပါဘူး။တုံမီဟာအောင်ပွဲခံခဲ့ပြီးတော့လက်ကိုမြှောက်လိုက်တဲ့အချိန်မှာ အလုံးကအားပေးခဲ့ကြပါလေ။နောက်တစ်နေ့မှာဆိုတော့တုံမီဟာပိုက်ဆံရှိဖို့အတွက်ကြပြတတိမစ္စတာဟွန်းနဲ့တွေ့ဖို့ပြောခဲ့ပါလေ။ဒါပဲမဲ့ဟွန်းဟာမင်းညကတူတိုက်ခိုက်ပုံကိုသဘောကျတဲ့အတွက်တုံမီကိုသူ့အတွက်တိုက်ခိုက်ဖို့ပြင်လာခွင့်ရပြပါလေ။ဒါပဲမဲ့တုံမီကတော့ဒေါ်လာ1250ထပ်ပို့ပြီးဘာမှမလို့ခြင်းတဲ့အတွက်ကံတတ်မှုကိုငင်းဆိုပါလေ။နောက်နေ့တွေကုံစုံးလာခဲ့ပြီးတော့တုံမီကဒေါ်နဲ့တွေ့တဲ့ချိန်မှာသူ့တရားမွင့်တိုက်ခိုက်ရတမလို့တာကိုတီးပြီးတော့သူမရဲ့စိတ်ပြမှုကိုဖုံးကွယ်မထားခဲ့ပါဘူး။ဒါပဲမဲ့တုံမီကတစ်ခါပဲတိုက်ခိုက်ခေတာဆိုတော့ကိုတိလဲရတဲ့ နောက်မှာတော့တူမကတက်ပြင်းချနိုင်ခဲ့ပါလေ။သူဟာအချိန်ပြည့်တိုက်ခိုက်တူမဖြစ်လာဖို့လုံးဝစိတ်မဝင်စားပါဘူး။ဒါပေမဲ့ကျပ်ကတူမီနိခင်းရောက်တော့ဟုံးနဲ့ထတ်တွေ့ဖို့ပြောခဲ့ပြီးကနောက်မှာတော့အလုံးပြောင်းလဲသွားခဲ့ပါလေ။စကားအနည်းငယ်ပြောပြီးကနောက်တူမီရဲ့အင်ကိုယောက်လာခဲ့မှုတဲ့အကြွေးတောင်းသူ၂ယောက်ဟာသူ့ရဲ့လူဝိ့ဆိုပြီးဟုံးကထုတ်ပြောပါလေ။ပို့ဆိုးတာကတော့သူ့ရဲ့အဖေဟာမကြတိခင်ကမှလောင်းကစားကိုပြန်လောက်ခဲ့ပြီးသူ့ရဲ့အကြွေးဒေါ်လာ1500လောက်တင်နေတဲ့အကြောင်းပြောပါလေ။ ဒါပေမဲ့သူ့အဖေရဲ့အကျွေးကိုလွတ်လွတ်ကူကူဆပ်ဖို့သူ့စီမံအဖေရှိနေတယ်လို့ဟွန်းကပြောပါရီ။အဲ့ဒီနောက်မှာတော့တော်မီကပွဲအနေငယ်အတွက်တိုက်ခိုက်ရတယ်။မှာဖြစ်ခဲ့ရပါလိ။မျောလင့်ထတဲ့အတိုင်းတော်မီဟာသူ့အဖေရဲ့အကျွေးတွေကိုဆပ်ဖို့ကန်လန့်ချက်ကိုလက်ခံခဲ့ရတာဖြစ်ပါလိ။ ဖုံးစီကနဲ့အင်ကိုလမ်းလျှောက်လာနေတော့ဂိုင်းအဖွဲ့ဝင်တွေဝိုင်းပြီးတော့တိုက်ခိုက်တာကိုခံနေခဲ့ရတဲ့လင်ကွန်းဆိုသူចောင်းနေဖက်ကိုမတော်ဆတွေ့လိုက်ရပါရင်သူကကိုကြီးဖို့ဆုံးဖြတ်လိုက်မိပေမဲ့တို့ရရဲ့အစ်အွတ်ကမြားလို့နေခဲ့တာကြောင့်နှယောက်သားကထွက်ပြေးခဲ့ရပါရင်တို့လွတ်ပြီးရနောက်လင်ကွန်းကသူဟာငဲပြီမဲ့လေမိမနဲ့ကလေးရှိတဲ့အကြောင်းပြောပြပါရင်ဒါကြောင့်သူကမိသားစုကိုထောက်ပြနိုင်ဖို့တုံမိလူတရားမဝင်လက်ဝဲသမားဖြစ်ခဲ့တဲ့အကြောင်းပြောပြပါရင် edining ရမှာဆင်တော့တူမီကလင်ကွရတိုက်ပွဲကိုကြီးခဲ့ပြီးသူထက်ကြီးတဲ့ပြိုင်ဖက်ဟာသူရတငယ်ချင်းအစ်စ်ကိုလွမ်းမိုးနေတာတွေ့ရပါလေ။ဒါပေမဲ့နောက်ဆုံးမှာတော့သူကအလုံးကိုမင်းမြန်ဆန်ပြောင်းလဲနိုင်ခဲ့ပြီးတိုက်ပွဲကိုအနိုင်ရခဲ့ပါလေ။ဒီအချိန်မှာပဲတူမီကဟ ோம் နဲ့ပတ်သက်လို့စူးစမ်းခြင်းစိတ်ကိုထိမနိုင်တော့ဘဲနဲ့လင်ကွမြတ်တိုက်ပွဲကိုကြီးပြေးတာနဲ့ပဲ노아ရရဲ့အင်ကိုတွားခဲ့ပြီးတော့ဟ ோம் ရဲ့နောက်ကြောင်းကိုမင်းမြန်ခဲ့ပါလေ။ဟ ோம் ဟာအရင်တုန်းကလက်ဝှေ့သမားတယောက်ဖြစ်ခဲ့ပြီးကမ္ဘာ heavyweight champion စုကိုတောင်ရရှိခဲ့တဲ့အကြောင်းသိလျက်ပါလေ။ ပေါ်ပြီးအံ့ဩစရာကောင်းတာကတော့သူ့လက်ဝဲသမားဘွားဟာတချိန်မဲရှုံးခဲ့ဖူးတာဖြစ်ပါလိမ့်။အဲ့ဒီနောက်မကြေပွဲအရှုံးကိုပြန်ဖြက်အားတသက်လုံးဒညာရသွားအောင်လုပ်ပြီးတော့ချက်ချင်းလက်သုံးပြန်ခေပါလိမ့်။ဒါပေမဲ့နောက်ဆုံးမှတော့အံ့အားသင့်စရာကောင်းတဲ့လက်ဝဲသမားကလည်း ကြက်တော့တရားရသွားခက်တဲ့အတွက်အနားယူခဲ့ရပါလိမ့်။သူ့ရဲ့ကြက်မှခွဲဆိတ်မှုရဲ့အများကြီးလှူထားခဲ့ပြီးတော့ကြက်ပြန်ကောင်းလာတဲ့အချိန်မှာသူ့ရဲ့ရွှေရောင်အခြေတွေကကုံစုံသွားခဲ့ပြီးဖြစ်ပါလိမ့်။သူကကျိုးဝိုင်းအထက်ကိုပြန်ဝင်နိုင်ဖို့အသက်ကြီးလွန်းသွားပြီပဲဖြစ်ပါလိမ့်။ဒါကြောင့်တရားကိုမစိုးရင်ရပဲပိုက်ဆံပဲများရနိုင်မဲ့လက်ဝဲ promotion လို့တောင်ဖြစ်လာခဲ့ပါလိမ့်။ ရတော့ကြပြည့်အောင်လေးကျင်းရဲ့လုံးနေတော့မှပဲတော်ကသူမီးရဲ့အိမ်ကိုရောက်လာခဲ့ပါတယ်။သူကြောင်းမလာတာကြတဲ့အတွက်စိတ်ပူနေခဲ့တာဖြစ်ပါတယ်။နောက်ဆုံးမှာတော့သူအမိသားစုရဲ့ပြတ်တနာဝင်တဲ့တရားမွင်လက်ဝဲဘွဲမှာထပ်ပြီးပဝင်စီခခဲ့တဲ့အကြောင်းကိုထုတ်ပြလိုက်ပါတယ်။ကံကောင်းတာကတော့သူမဟာသူ့ရဲ့အခြေအနေကိုနားလည်ခဲ့ပြီးတော့သူတို့နှစ်ယောက်ပူပြီးရင်းနိလာခဲ့ကြပါတယ်။တရားမွင်လက်ဝဲတမဖြစ်လာပြည့်အောင်တော်မီးရဲ့ဘွားကအရင်ကထပ်ပူပြီးတော့ကောင်းတာပါပဲ။ တော်啊သူရလှူရှာမှုတိုင်းမှာအမြဲတမ်းလိုက်ပါခဲ့ပြီးတော့ romantic ဆန်တဲ့ဆက်ဆံရေးကိုစတင်ခဲ့ပါရစ်အဲ့ဒီအပြင်သူက romano limcondo နဲ့ယင်းပြီးတော့နေ့တိုင်းပျော်ပျော်ရွှင်လေးနေခဲ့ပါရစ်ဒါပေမဲ့တ냐ပွဲတပွဲမှာဆင်တော့ romano အတွဲ့ကြိတ်ခွဲစရာဖြစ်ခဲ့ရပါရစ်အဲ့ဒီညမှာသူကတူထက်နေတဲ့လဝိတ်တမ short cut နဲ့တိုက်ခိုက်နေရပါ Romano ကတိ e sh sh ok ုက e e ်ပွ um ia, ဲကိုလွှမ်းမိုးထားတယ်ဆိုတာသိသာပါရဲ့ဒါပေမဲ့ပင်စမအရှိရှင်းပိုင်းကစားပြီးတဲ့အချိန်မှာတော့ Shock Cup ကသူ့ရဲ့လက်အိတ်အပေါ်မှာထူးဆန်းတဲ့အသေးအမွှားကိုခိုးတုတ်ခဲ့ပါလေအဲ့ဒီနောက်တိုက်ပွဲပြန်ဆားတဲ့အချိန်မှာလက်အိတ်ပေါကအရေးဝေး Romano Schumacher Romano ရဲ့လေဘင်းကိုချုပ်ထားပါလေ သူလက်လွတ်လိုက်တာနဲ့ပဲရိုမာနိုရဲ့အမြင်အာရုံကချက်ချင်းမုံသွားသွားခဲ့ပြီးတော့ခေါင်းပေါင်းမတိုက်ခိုက်နိုင်တော့ပါဘူး။ Shockup ကအခွင့်ကောင်းကိုယူပြီးတော့သူ့ကိုရည်ရွယ်ဆက်ထိုးချိပါရီ။ရိုမာနိုတစ်ကိုယ်လုံးတွေးတွေထွက်နေတာတော့မှပြန်ဖက်ကိုနှိမ့်ဆရတာကြိုက်တဲ့သူကမရက်တန့်ခဲ့ပါဘူး။ Tommy က Corinda ကိုမြင်နေခဲ့ပြီးတော့တွင်အထက်ကထိတ်လန့်နေကြဖြစ်တာကိုတီးမခံနိုင်တော့ပါဘူး။ဒါကြောင့်ဒိုင်းလူကြီးကလည်းဘွဲကိုရက်ပေးမယ့်ပုံမပေါ်တဲ့အတွက်တွင်ထက်ကိုပြေးဝင်ကချက်ချင်းပဲဘွဲကိုအဆုံးတတ်ပါရီ။ဒါပေမဲ့အဲ့ဒီအချိန်မှာ Romano က2ဝိုင်းတော့မှ3လျှင်နေခဲ့ပြီးဖြစ်ပါရီ။ တို့မီအင်ကိုပြောင်းတဲ့အခါမှာတော့ဘာမှမမှားတလို့အထူးအားသို့ရအဖေစီကဖုန်းဝင်လာခဲ့ပါတယ် တူကာတူမီကိုဘလိုနေနေတလဲလို့မြင်လိုက်ပြီးတော့သူအလောက်မပြီးတိတဲ့အတွက်ပြန်လာဖို့ကြာအောင်မယ်လို့ပြောပါရီးနောက်နေပါစနော်တူမီကရိုမာနိုရဲ့ဆေးရုပ်ကိုတွားကြည့်တဲ့အခါမှာတော့ဝမ်းနေစရာပဲသူရဲ့တငယ်ချင်းဟာဒရီလိနဲ့ဆေးဖြစ်တာကိုတွေ့လိုက်ရပါရီးဆရာဝန်ကသူရဲ့အုံနောက်တည်သွားတာပါလို့ပြောခဲ့ပါရီးတူမီကရိုမာနိုကိုဒီလိုမျိုးလှောက်ခဲ့တဲ့သူအားဒီအတိုင်းလွတ်မထားနိုင်ပဲနဲ့နောက်ဆုံးမှလက်စားချေဖို့အခွင့်အရေးရခဲ့ပြီးကျိုးဝိုင်းမှာရှော့ကန်နဲ့တိုက်ခတ်ရမယ့်အချိန်ရောက်ခဲ့ပါရီးရှော့ကန်ကထတ်ပြီးတော့တူမီအပေါ်သူ့ရဲ့ညစ်ပတ်တဲ့လက်ကွက်ကိုတုံးဖို့ကြိုးစားပါရီးဒါပေမဲ့ เเม่ดีဒီခေါက်မှာဆိုတော့โรမာနိုရတိုက်ခိုက်တော့က တွေ 1. 1့ရလက်အိတ်မှာအရေးအဝေးရှိနောက်ကိုတတိထားမိတဲ့တုံမီအတွက်တွေ့ရကောက်ကျစ်မှုဟာအလုံးမဖြစ်ခဲ့ပါဘူးတုံမီကရှော့ကာတ်ကိုလည်းပြန်ပြီးတော့ညက်ပတ်တဲ့နီးနဲ့တိုက်ခိုက်ခဲ့ပြီးပေါင်ချံကိုကံကာနာကျင်နေတဲ့အချိန်မှာလက်တီနဲ့အသာအစီမှရှိထိုး내ပါလိတုံမီဟာပထမအခြေမှတင်းအနိုင်ရခဲ့ပါလိရိုမန်နိုမရှိတော့တဲ့နောက်တုံမီစီမှာတအူးထဲတော့အရင်းနှီးဆုံးတငယ်ရှင်ဟာလင်ကွမ်ပဲကြံခဲ့ပါလိဒါပေမဲ့တနေ့မှာတော့လင်ကွမ်ကလေးကျစ်နေတဲ့တကခုခုဖြစ်ခဲ့ပါလိတွေ့ရခန္ဓာကိုယ်ဟာရုတ်တရအာနေလာခဲ့ပြီးတော့အចောင်းတကခုခုနဲ့လဲကျသွားခဲ့ပါလိအចောင်းအင်းကတော့အရင်အပတ်ကဥကန်းကော ပြပြင်းထန်အရိုက်ခံထားရပြီးအခုအုံနောက်ပြက်စီမှုလက္ခဏာတွေပြနေတာဖြစ်ပါသေးဒါကြောင့်လက်ဝေဘွဲကနေအနည်းဆုံးရက်60အနားယူဖို့ပြောပါရီးမဟုတ်ဘူးဆိုရင်တော့သူ့ရဲ့အုံနောက်ကလုံးဝကိုပြက်စီသွားနိုင်ပါသေးဒါပေမဲ့ home सी မှာလင်ကွတ်အတွက်တခြားအကြံဉာဏ်ရှိနေတည်ပါသေးအဲ့ဒီနေညမှာဆိုရင်တော့သူနဲ့ရင်ဆိုင်ရမယ့်ပြိုင်ဖက်ကတခြားလက်ဝေသမားတယောက်နဲ့တိုက်ခိုက်နေတာကိုတွေ့တော့သူမီကလည်းစိတ်ရှုပ်သွားခဲ့ရပါသေးဒါနဲ့ဘာဖြစ်တာလဲဆိုတော့ကိုမျိုးဖို့ home सी ကိုတွားလိုက်ပါရီး home ကသူ့ရဲ့အစီအစဉ်ကိုထုတ်ပြလိုက်ပါလေ။သူကတူမီကိုလင်ကုံးနဲ့တိုက်ခိုက်စေရှင်ပြီးတော့လင်ကုံးကလည်းသဘောတူတာကိုទីလိုက်ရပါလေ။ဒါကြောင့်တူမီကလင်ကုံးကိုဒရက်ထွက်သွားခဲ့ပါလေ။သူ့ရဲ့လက်ရှိအခြေအနေကသူ့ကိုတိုက်ခိုက်ခွင့်မပေးတာဖြစ်တဲ့အပြင်တခြားတငေချင်းတယောက်ကိုဆုံးရှုံးရမှလည်းတူမီကကြောက်နေခဲ့ပါလေ။ဒါပဲမဲ့တူမီကဘာပဲပဲပြောလင်ကုံးကတော့သူ့ကိုတိုက်ခိုက်ဖို့စိတ်ပိုင်းဖြတ်ထားပါလေ။နောက်ဆုံးအနေနဲ့ဒီတိုက်ပွဲကိုအနိုင်ရရင်တော့သူ့ကို professional အဆင့်အထိပြောင်းရွှေ့မယ်လို့ကတိပေးခဲ့တဲ့ home ကို တူရရဲ့အိမ်ချင်းတွေအားပြနိုင်ဖို့လင်ကုံးအတွက်ရွှေအခွင့်ရရဖြစ်ပါရီလင်ကုံးမြဆိတ်ကိုမှပြောင်းလဲနိုင်တာသိလိုက်ရတဲ့အခါမှာတော့တွန်မီကလင်ကုံးနဲ့တိုက်မဲပွဲကိုဖြတ်ဖို့ဟုံးကိုစီယုံဖို့တော့ပါရီဒါပေမဲ့တူရကြိုးစားမှုဟာအရှိနိသာဖြစ်ခဲ့ရပါရီတနည်းပြီးတနည်းကုံစုံသွားခဲ့ပြီးတော့လင်ကုံးနဲ့တွန်မီတို့အကြတိုက်ပွဲရက်ကိုရလာခဲ့ပါရီဒါကတရားမွေမြောင်းလဲဝေးမှာအကြီးမားဆုံးတိုက်ပွဲဖြစ်ပြီးတော့ဒေါကလည်းတူရချစ်သူကိုဒီတိုက်ပွဲမှာလာကြည့်ပါရီဒါပေမဲ့လည်းလင်ကုံးနဲ့စန်းကျင်ဘက်ဖြစ်ပြီးတွန်မီကဒီပွဲမှာဆရာထက်တံမှုမရှိခဲ့ပါဘူး ပရမအကျော်စာရနဲ့လင်ကွမ်ဟာတူမိကိုတရဆတ်တိုက်ခိုက်ပါပြီးတဲ့ဘက်မှာစတော့သူကဆီအားထက်တန်စွာကစားနိုင်ပေမဲ့လင်ကွမ်ကလဲချာတိတိုင်အောင် တိုမ <Notre S 2> ီဟာလင်ကွန်းကိုတချက်မှမတိုက်ခိုက်ပါဘူးသူရဲ့အပြုတ်မှုကလင်ကွန်းကိုဒရသက်စီခဲ့ပါတယ်ဒီအတိုင်းသာဆက်ပြီးတော့ကစားမယ်ဆိုရင်တော့ home ကသူတို့ကိုပိုက်ဆံပေးမှာမဟုတ်တော့ပါဘူးပြေးเสียကောင်းတဲ့ဂိမ်းကိုကြည့်ရင်တော့ home ကမကြိုက်တော့ပါဘူးပရိသတ်တွေကလည်းသူနဲ့အတူတူပဲလို့ထင်ကြပါတယ်ဒါကြောင့်ဒုတိယအချီမဆ ak ခင်မှာ home ကတိုမီကိုအပြင်းအထန်မတိုက်ခိုက်ဘူးဆိုရင်တော့ဒေါကိုကြိုက်တာလှုပ်လိုက်မယ်ဆိုပြီးဒေါကိုကင်ကာတိုမီကိုချိန်ချောက်ခဲ့ပါတယ် ဒါပေမဲ့ဘာအကြောင်းအကြောင်းပဲဖြစ်ဖြစ်တုံမီကတော့လင်ကွန်းရဲ့ခောင်းကိုတစ်ချက်လောက်ထိတာနဲ့အသိစိတ်နေတာကြောင့်မထိခေပါဘူး။ဒါကြောင့်ဟ ோம் နဲ့ပြိတတ်တီဂျီနတ်အောင်လင်ကွန်းကိုတိုက်ပွဲတချောက်လုံးခန္ဓာကိုယ်ကိုပဲတိုက်ခိုက်ခဲ့ပါပြီးသူကလင်ကွန်းကိုအတိတ်ပဲမရှိတဲ့တိုက်ပွဲအားရက်ဖို့စီးယုံလိုက်ပြီးသူတို့အထက်ကတယောက်တည်တွိုင်းတော့မှဟ ோம் ဟာက ్యూ မဆိုင်ပဲသူပိုက်ဆိုင်ရဖို့ကိုက ్యూ ဆိုင်နေတာပါလို့ပြောပါရီး။ဒါပေမဲ့လင်ကွန်းကတော့သူ့ရဲ့အခြေအနေကိုခောင်းခါခဲ့ပါရီး။ အဲ့ဒါနဲ့ပဲတူမီယာလင်ကွန်းကိုစီးยုံးဖို့လက်လျှော့ခဲ့ပါတယ်။ဟ ோம் စီကပိုက်ဆံကိုလိုချင်နေစွင်တော့သူ့ကိုအစွမ်းကိုတိုက်ခိုက်လို့တူမီကပြောလိုက်ပါတယ်။ဒါပေမဲ့နောက်ဆုံးမှတော့လင်ကွန်းမှာတူမီယာစကားကိုနားလည်လာခဲ့ပါတယ်။ द्रोग ディ यान ပွဲကိုမဖြစ်တဲ့ဘူးဆိုသတိသွားခဲ့ပါတယ်ဒါကြောင့်ပွဲကိုပြီးအောင်တိုက်တော့ပဲနဲ့ရဲဖို့ဆုံးဖြတ်လိုက်ကပြိတတ်တွေကိုသိပ်ပြစီခဲ့ပါတယ်ဟ ோம் ကသိပ်ပြတာထက်အလုံးထပ်ပူရောထွက်ခဲ့ပြီးတွင်အထဲကိုဝင်သွားခဲ့ကလင်ကွန်းကိုတိုက်ပွဲအဆုံးထိတိုက်ဖို့ပြော်ပါတယ်ဒါပေမဲ့လင်ကွန်းကသူရဲ့အမိတ်ကိုငင်းခဲ့ပါတယ်အခုကဆပြီးတူအတွက်အလုံးမလုတော့ဘူးလို့လဲပြော်ပါတယ် ဒီဆုံးဖြတ်ချက်ကဟ ோம் ရဒေါရထိန်ချုံမှုကိုဆုံ숑တွားစီပုံရပါတယ်သူကလင်ကွန်းကိုစကားတခုမှမပြောတော့ဘဲနဲ့ခေါင်းကိုရိုက်ပြီးတော့တွင်အထက်ကနေပစ်ချပါတယ်အခုဆိုတော့ဟ ோம் ဟာအရန်ကိုလွန်တော့ခဲ့ပြီးဆိုပြီးတူမီကခန့်စားလာရပါတယ်သူလောက်ခဲ့တာတွေကဆက်စုပ်ဖွဲ့ကောင်းနေစွာကိုနားလျောင်းတင်ကစားပီးဖို့တော့လွတ်ပြီလို့သူကတွေ့ပါတယ်ဒါနဲ့တူမီဟာကွင်းထဲကိုဝင်လာခဲ့ပြီးတော့ ဒီနေရာမှာရှင့်ပြိုင်ဖို့ဟုံးကိုစင်ခေါ်ပါလေတကယ်လို့တုံမီနိုင်ခဲ့မယ်ဆိုတော့ဟုံးကသူ့အဖေရဲ့အကြွေးတွေကိုရှင့်ပြရမယ်ဒါပေမဲ့ဟုံးအနန်ရမယ်ဆိုတော့တုံမီဟာသူ့အတွက်ထာဝရအလုတ်လုပ်ပြီးပါမယ်လို့ပြောပါလေဟုံးကဒီအခြေအနေကိုကြည်ကြည်နဲ့နဲ့လက်ခံပါလေ ဒါပဲမဲ့အခြေအနေတစ်ခုကသူတို့လက်အိတ်မပါဘဲနဲ့တိုက်လိုက်ရမှာဖြစ်ပါလေ။လက်ဝှေ့ချాంပီယံဟောင်းတယောက်အနေနဲ့ဟ ோம் ဟာသူ့ကိုအတာစီယူပြီးတော့အတွေ့အကြုံများစွာရှိတဲ့အတွက်တိုက်ပွဲအစမှာတုံးမီကိုလောင်းပြအောင်အချက်ခွဲတာတွေ့ရပါပါလိ။ဒါပဲမဲ့သူ့ရဲ့မာနာကြည့်မှုကသူ့ကိုကြာရှုံးစေပါလိ။တုံးမီဟာငယ်ပေမဲ့လည်းထက်မြက်ပါလိ။သူကဟ ோம் ကိုဘယ်လိုမျိုးတိုက်ရမှာလဲဆိုတာမြင်မြန်လေ့လာခဲ့ပြီးတော့သူ့ကိုအနိုင်ယူဖို့အတုံးချပါလိ။အရင်ဦးဆုံးတုံးမီကဟ ோம் ရဲ့ခေါင်းကို ပြี่ยนတော့လက်ထောင်းတစ်ချောင်းကိုကျိုးအောင်ဆုတ်ပြီးတော့အတင်းတိုက်ခိုက်ပါလေ။အဲ့ဒီနောက်ဘွယ်အစမတုံမီကိုလောက်ခဲ့သမျှအတိုင်းဟုံးမြဒေါရကိုဆွာပါလေ။သူရဲ့တုံပြတ်မှုကိုမြင်လိုက်ရတဲ့အတွက်ဒေါရကဟုံးမြအားနဲ့ချက်ဆွာတိသွားခဲ့ပါလေ။ဒါပေမဲ့သူကအနိုင်ယူဖို့တစ်ခွထင်းနဲ့တော့မလုံတော့ပါဘူး။ဒါကြောင့်တုံမီကဟုံးကိုဖမ်းချုပ်ဖို့သူရဲ့ညာလက်ကိုကျိုးတွားသလိုဟန်ဆောင်ခဲ့ပါလေ။အဲ့ဒီအချိန်မှာပဲသူကဟုံးမြမျက်နှာကိုလက်ဒီနဲ့ထိုးလိုက်ပြီးတော့ 73ချက်လောက်စင့်ထိုးခဲ့ပါပြီးဟ ோம் ကလည်းရှုံးသွားခဲ့ပြီးတူမီနဲ့သူ့ရဖေတို့ဟာနောက်ဆုံးမှာတော့အကြွေးကြီးတွားခဲ့ပါပြီးတူမီကလင်ကုမ်နဲ့ဒေါ်ရုနဲ့အတူသူ့အောင်းပွဲခန်းရတာကိုပြသရင်းနဲ့ရုပ်ရှင်ကအဆုံးသတ်ခဲ့ပါပြီးခြေຊုပြီးကြကြပြိတံများအလို့ခြေຊုထူတင်ရှိပါခင်ဗျာ